ကဘာပေါ်မှာကျွန်တော်တို့မယုံနိုင်လောက်အောင်ထူးဆန်းတဲ့အရာတွေအများကြီးရှိတယ်ဆိုတာသိလားဒီနေ့တော့တင်တခါမှမကြားဘူးသေးမဲ့အချက်၃ခုကိုပြောပြမယ်နံပါတ်၁ကတော့ပဇွန်ထုတ်တွေဟာသူတို့ရဲ့မျက်နှာကနေတဆင့်စီးသွားကြတာပါဟုတ်ပါတယ်သူတို့ရဲ့မျက်လုံးအောက်နားမှာရှိတဲ့အပေါက်လေးတွေကနေစွန့်ပစ်တာပါတော်တော်ထူးဆန်းတယ်နော်နံပါတ်2ကတစ်ကလာအုပ်တွေပါသူတို့ရဲ့ရှာဟာ21လက်မလောက်ထိရှည်ယုံတင်မကဘူးအယောင်ကအပြာရင်းရောင်ဒါမှမဟုတ်အမဲရောင်ဖြစ်နေတာပါဘာလို့လဲဆိုတော့နေလောင်တန်ကနေကာကွယ်ဖို့အတွက်တဘာဝကပေးထားတာလို့ဆိုကြပါတယ်နောက်ဆုံးနံပါတ်3ကတော့ပြားရည်ဟာဘယ်တော့မှမပုတ်တိုးတဲ့တစ်ခုတည်းသောအစားအစာပါရှေးဟောင်းအီဂျစ်ပီရာမစ်တွေထဲမှာနှစ်ပေါင်း3000ကျော်ကြာတဲ့အထိမပုတ်မတိုးပဲစားလို့ရနေသေးတဲ့ပြားရည်အိုးတွေကိုရှာဖွေတွေ့ရှိခဲ့ကြတယ်ဗျာဒီ3ခုထဲမှာဘယ်အချက်ကတင့်ကိုအံ့ဩဆုံးဖြစ်စေလဲခါမတ်မှာရေးခဲ့ပါဦးနောက်ထပ်ထူးဆန်းတာတွေသိချင်ရင်တော့ follow လုပ်ထားဖို့မမေ့နဲ့အောင်တော့